ပေးသမီးလေးတွေထိုင်ပါလေရအောင်ကွန်စကင်ကပေးပြီးထားပါကဂျပန်ကမ္ပဏီကနေထုတ်လုပ်ထားပြီးရေချောက်ခွက်စာဆွေးဦးနေတာကြောင့်ဖြူးစိတ်နဲ့လုံးဝမရှိတဲ့အပြင်ချောက်သွင်းမှုအပုံများစီတယ်ခလေးတို့တလေးတို့ချစ်တဲ့ we love girl ဂျီအိုအိုအန်ဂွန်းအန်တီနေကဆိုပြီးတော့ချိတ်ကားရောဆိုပြီးတော့ပို့ရတယ်မင်းသမီးပို့ရတယ်ခါပေါ့နော်ဒီပြင်သစ်စာနဲ့မင်းသမီးပို့ရတယ်ခါပေါ့လေကကဂျက်စီကာဟန်ပါသဘောကျပါရှင့်အော်ဒါဆိုပြတော့အရင်ရှုပ်ရှက်ခတ်နေတာမျိုးတော့မကြိုက်အော်ဆိုပြဒီနေ့ကတော့ဆိုပြအရာကိုနုနုလေးပဲဝှချင်တယ်အော်ဆိုပြတစ်ခါမှလုံးမဖူးတဲ့အသားရောင်လေးဆိုပြရွေးချယ်ထားတယ်ချိတ်ကတော့ဒါဆိုပြရဲ့ပိုးရတဲ့ကအသစ်ကလေးပေါ့နော်အော်နောက်တစ်ခါကျတော့အဲ့လိုအဓိကအဖြစ်အဲ့လိုလက်ဝဲနိုင်လက်ပေါ်ကျင်တယ်ဆိုတော့အဲ့လို level ပုံစံလေးကဆက်အလိုရှင်းရှင်းလေးပဲဟုတ်ကဲ new person နှစ်တိုင်းရင်ခုန်ပါတယ်ဘာပြောတော့အနုပညာရှင်တွေအားလုံးစုံစည်းတွေ့ရတဲ့ပွဲရဲ့နောက်ပြီးတော့တကယ်ကိုတမိုးထားတဲ့ပွဲတစ်ခုဖြစ်တဲ့လေဆိုတော့အဲ့ကိုရတဲ့သူတွေအတွက်လည်းကိုဝမ်းသာတယ်။သွားပြီးတော့အပေးဖြစ်တာပေါ့ဟုတ်နှစ်တိုင်းတက်ဖြစ်ပါလေဟုတ်ရှင်ခုံနာရဲ့စိတ်ထဲမှာတော့ရှိရပါတော့ဒါပေမဲ့အားလုံးကတော့တော်ရက်သူတွေပဲဆိုတော့ကံကောင်းတဲ့သူရမှာပါစကားလေးရလည်းကောင်းတယ်ဆိုတော့လေအကုန်ကားအကုန်လုံးတော့မကြည့်ဖြစ်ဘူးပေါ့နော်ကြည့်ဖြစ်တဲ့ကားမှဆိုလို့ရှိရင်ကိုကြိုက်တဲ့ကားလေးတွေတယောက်ဆောင်တွေလည်းရှိတယ်ဆိုတော့အဲပရိသတ်အကြိုက်နဲ့လည်းထပ်တူကြစေချင်ပါတယ်လို့အာပရိသတ်တွေကဒါပါပြော TV ဖန်သားပြန်နေပြီးတော့စောင့်ကြည့်နေမှာပေါ့နော်အဲပရိသတ်ကြည့်ရစေချင်တဲ့သူလည်းထပ်တူကြပါစေလို့ဆုတောင်းလိုက်ပါရှင့်